ဒီဖွံ့ဖွဲ့လေးကဒါထိုင်းနိုင်ငံမဟာချိုင်မှာရှိတဲ့ကျွန်တော်တို့ရဲ့ news bar ပေါ့နော် news bar ကိုကျွန်တော်နဲ့တူတူကျွန်တော်ငယ်ချင်းတွေအားလုံးပေါင်းပြီးတော့ဖွင့်ကြတာပေါ့ဒါဒီနေ့ soft opening ပေါ့ soft opening လူတန်းသားမျိုးစုံကအလုပ်သမားရောအလုပ်ရှင်ရော manager ရောအားလုံးဒီမှာညဆိုဒီမှာလာစုပြီးတော့တောက်ကြစားကြပြောကြပါကြအဲ့လိုမျိုးလေးဖြစ်သွားစေချင်တာပါအဲ့ကြောင့်ကျွန်တော်အရှိမလဲမြန်မာအစားတောက်ဆိုင်လေးရောင်းတဲ့ဈေးလေးကျွန်တော်ထည့်ထားတယ်အော်အိုးအရှိမလဲအဲ့လိုမြန်မာဆိုင်လေးတွေဖွင့်တဲ့ shop ပဲဆန္ဒကျွန်တော်ထည့်ထားလိုက်တယ်ဒါမြန်မာ community ဖြစ်ချင်တာပါကျွန်တော်ကြားတော့အိုင်းငွားပါလာပြေလာအော်ဟောဟောဒါဒီနေ့မဟာချိုင်မှာကျွန်တော်တို့ရဲ့ new bar ဒါ soft opening လုပ်တာပေါ့နော် grand opening တော့မလုပ်သေးဘူးဒါအရင် soft opening လုပ်တာပေါ့မွေးလေးကဒါထိုင်းနိုင်ငံမဟာချိုင်မှာရှိတဲ့ကျွန်တော်တို့ရဲ့ news bar ပေါ့နော် news bar ကိုကျွန်တော်နဲ့တူတူကျွန်တော်တကယ်ချင်းနေအားလုံးပေါင်းပြီးတော့ဖွင့်ကြတာပေါ့ဒါဒီနေ့ soft opening ပေါ့ soft opening ကျွန်တော်စိတ်ကူးရခဲ့ရဆိုတာကဟိုဒီရကူးနေပဲအဲ့လိုပဲကိစ္စတစ်ခုနဲ့လာရင်းနဲ့ဒီမှာလို့မြန်မာတွေလည်းအများကြီးရှိတယ်နောက်ပြီးတော့ဟိုကိုမြန်မာအတိုင်းဝိုင်းတော်တော်ကြီးကိုဒီမှာရှိနေကြပြီဆိုတော့လေဒါဒီလိုဆိုင်မျိုးတစ်ဆိုင်လဲဒီမှာလည်းကြည့်ဒီဘောင်ချင်းမှာလူဆိုင်မျိုးလေးမရှိသေးတဲ့ခါကျတော့ကျွန်တော်ရန်ကုန်တကယ်ချင်းကျွန်တော်တိုင်မင်းတယ်အဲ့မျိုးတကယ်ကြီးနေတဲ့ဆိတ်ဝင်စားရဲဆိုတော့အားလုံးစုပြီးတော့ဒါကိုပေါင်းပြီးတော့လုပ်ကြတာပေါ့။ကျွန်တော်တို့လုပ်နေကြပါပြီဒါကိုကျွန်တော်ကိုနိုင်တဲ့အားလေးနဲ့ပေါ့လေနည်းနည်းကြိုးစားပြီးတော့လုပ်နေကြတာ။ဒါဒီနေ့တော့ဒါ soft opening ဖွင့်တာပေါ့။ဟာအခက်ခဲကြီးကကိုလူပုံစံဆိုတာကြည့်လူပုံစံတော့အဲ့လိုဖြစ်သွားတာ။ကဲကဲတော့ပြောနေစုံးနေတာပဲမကြောက်ဘူးတဲ့ခက်ခဲတွေရောမထင်ထားတဲ့ခက်ခဲတွေရောမျိုးကိုစုံးနေတာပဲဒါပေမဲ့ကျွန်တော်ကန်ကောင်းတာကျွန်တော်တယောက်တည်းမဟုတ်ဘူးတော့ငွေချင်းကျွန်တော် group အင်အားအင်းနဲ့အားနဲ့ကျွန်တော်လုပ်ကြတာဆိုတော့ဟိုလူအင်အားများတော့ဟိုဘယ်လိုခေါ်လဲပြဿနာအားလုံးကိုအားလုံးပူးပေါင်းပြီးဖြေရှင်းကြတာပေါ့အဲ့တော့ဟိုဘယ်လိုခေါ်လဲအချိန်တော့နည်းနည်းပေးရတယ်ဒါပေမဲ့ကျွန်တော်တို့လူချင်းနဲ့ပန်းတယ်တော့ကျွန်တော်ဖြည်းဖြည်းနဲ့တော့ကျွန်တော်ရောက်ခဲ့ကြတာပေါ့ဗျာဟုတ်အလွယ်ဆုံးတစ်ခုပြောမယ်ကွာစလောက်တော့ဘက်စီနဲ့အခုဘက်စီနဲ့မတူတော့အဲ့မှာဂျုံပြင်းနေတိရလားဒီစားဥစားကားတော့ဗက်ဇီးနဲ့စပြီးတော့တိဆောက်တော့ဗက်ဇီးနဲ့အခုလက်ရှိဗက်ဇီးနဲ့ကတော့ကွာသွားပြီလေလုံခဲ့တဲ့6လတစ်နှစ်ခဲရအစနေရဆိုတော့အဲအဲ့မှာတွေးကြည့်တော့ဒါပေမဲ့ဦးနာပြောသလိုပဲတကယ်ချင်းနေအကုန်စုပေါင်းပြီးတော့ဒါကိုတောင်းခံပြီးတော့စူးစားပြီးကြိုဖြတ်လာကြတာဘောနော်ဒီမှာတော့ကျွန်တော်တို့ကတော့ပုံမှန်စီစဉ်ထားတာကတော့ယူရီးယားဘဏ်ရှိမယ်ဒီမြန်မာမျိုးစစ်ဘဏ်တွေရှိမယ်နောက်ကျွန်တော်အခါခွင့်သိရင်ပေါ့လေအခါခွင့်သိရင်ကျွန်တော်အဆင်ပြေရင်ကျွန်တော်ဟိုမြန်မာပြည်ကကျွန်တော်မိတ်ဆွေစငယ်ချင်းတွေပါလေလာပြီးတော့ဖြည်းဖြည်းချင်းနဲ့ကျွန်တော်ဖြည်းဖြည်းလို့ရအောင်စီစဉ်မယ်ပေါ့အဲ့ဒါပေါ့ပါပဲဟုတ်လုံငန်းကိုစပစ်တဲ့အကြောင်းရင်းပေါ့နော်အကိုရဲ့အခုတကယ်ရင်းနှစ်ယောက်ရဲ့ဒီလိုလာကြတယ်ဒီလိုလာကြတော့ဒီမှာမြန်မာလူမျိုးပိုင်တဲ့စတောက်ဆိုင်မြန်မာလူမျိုးပိုင်တဲ့ဒီလိုဘာမျိုးမရှိသေးဘူးပေါ့နော်မရှိသေးဘူးဆိုတော့အဲ့ဒါကိုကျွန်တော်လုတ်ချင်တယ်ဆိုကျွန်တော်အခုတကယ်ချင်းနေတိုင်မင်ရတယ်တိုင်မင်ရပြီးတော့အခုတကယ်ချင်းနေအားလုံးစုလိုက်ပြီးတော့မှဒီလုပ်ငန်းကိုအားလုံးကိုတန်းစလောက်ထည့်ဝင်ရပြီးတော့တကယ်ချင်းနေအများကြီးပေါင်းပြီးတော့ဒီလုပ်ငန်းကိုလုပ်ကြတာပေါ့နော်တချို့ကအခုတယောက်ထည့်လို့ထင်တယ်မဟုတ်ဘူးအခုတော့မှတကယ်ချင်းနေအများကြီးပါပြန်တွေ့ပါလိမ့်မယ်ထဲမှာတကယ်ကြီးနေအများကြီးပါတယ်ဟိုမြန်မာလူမျိုးတကယ်ကြီးနေအများကြီးစုပြီးတော့လောက်ကြတယ်ပြောကြတယ်ဒီမှာကျွန်တော်ဖြစ်စီခြင်းနဲ့ကျွန်တော်ရဲ့ဆန္ဒအရင်းခံကတော့ထိုင်းနိုင်ငံမှာဟဲ့မှာမြန်မာလူမျိုးအများကြီးရှိတယ်မှာချင်မှာဆိုချို့လူသမားတွေဆိုရှိရဗျာဟိုဘန်ကောက်ထဲသွားတာခက်တာတို့ဟုတ်လားဘန်ကောက်ထဲသွားဖို့မရဲတာတို့ဟုတ်လားဘမသွားပြောအောင်လဲမသိဘူးဖြစ်နေတာကျွန်တော်အဲ့ဒါမျိုးကျွန်တော်စိတ်ထဲမှာအဆင်မပြေဘူးအဲ့ဒါဒီလူငယ်တွေကသူတို့ပြောမယ့်အချိန်လေကျွန်တော်တို့နိုင်ငံမှာမနေရမယ့်ဆိုတော့ဒီနိုင်ငံမှာလာနေရတယ်ဆိုတော့ဒီနိုင်ငံမှာလည်းသူတို့တို့အတွက်ထပ်ပြီးတော့စိတ်ထပေါက်ဒေတခုပေါ့သူတို့တို့ပြောစရာလေးတခုကိုကျွန်တော်ဖန်နှီးပြီးနိုင်တယ်ဆိုတော့အမြင်ရဲ့နောက်ကျွန်တော်ရဲ့စီးပွားရေးလုပ်ငန်းအမြင်ပေါ့ဒီနှစ်ခုကိုပေါင်းပြီးကျွန်တော်ဒီဟာကိုစပြီးတော့တည်ထောင်ခဲ့တာပါတခြားစိတ်ကူးတော့မရှိဘူး
တာပေါ့ဒါပေါ့ဒါပေါ့အခုကိုမြင်တဲ့အတိုင်းပဲလေအဲ့မှာလူမျိုးလူတန်းသားမျိုးစုံကွာအလုပ်သမားရောအလုပ်ရှင်ရောမန်နေဂျာရောအားလုံးဒီမှာညဆိုဒီမှာလာစုပြီးတော့တောက်ကြစားကြပြကြပါကြအဲ့အလိုမျိုးလေးဖြစ်သွားစေချင်တာပါအဲ့ကြောင့်ကျွန်တော်အရှိမှလည်းမြန်မာအစားအသောက်ဆိုင်လေးရောင်းတဲ့ဈေးလေးကျွန်တော်ထည့်ထားတယ်။နောက်ဦးအရှိမှလည်းအလိုမြန်မာဆိုင်လေးဒီဖွင့်တဲ့ shop ပဲဆန္ဒကျွန်တော်ထည့်ထားလိုက်တယ်။ဒါမြန်မာ community ဖြစ်ချင်တယ်မှာကျွန်တော်အဓိကပါမြန်မာတွေကြီးပဲကွာအရင်အဆင်ပြေတယ်ဝိတ်တာလေးရာစာအရင်အဆင်ပြေတယ်မြန်မာလူပဲအရင်ပြောအရင်စပါးစကားစကားပြေဒီမှာဆိုရင်တော်တော်ပျော်သွားရယ်ပေါ့နော်အရင်ကြီးလို့အစုပါအစုခံရတယ်ရှိလို့ဆိုပြီးတော့အဲ့ချင်းနေတယ်မြန်မာလူပဲနော်ဟုတ်ချင်းနေတယ်မြန်မာလူလည်းဆိုတယ်ထိုင်းလူလည်းဆိုတယ်ပေါ့နော်တော်တော်အဆင်ပြေတယ်မြန်မာလူရောထိုင်းလူရောဆိုတော့ဒီကထိုင်းလူမျိုးတွေအတွက်လည်းအဆင်ပြေတယ်မြန်မာလူမျိုးတွေအတွက်လည်းအဆင်ပြေပေါ့နော်တယောက်ခုတစ်ကလေးဆိုပေးရဆိုတော့ဟုတ်အရင်အဆင်ပြေတာပေါ့နော်အဓိကတော့ဒီမှာဘယ်လိုပဲဖြစ်ဖြစ်နိုင်ငံရေးခြားရောက်လာတဲ့အချိန်ဒီမှာတခုမှဆိုလို့ရှိရင်ကိုယ်မှမပျော်ရွှင်တဲ့အစိတ်အချင်းတွေရှိရယ်ကိုကဒီမှာလာပြီး enjoy လုပ်လိုက်လို့ရှိလို့ရှိရင်ကိုဟိုအဆင်မပြေရည်လဲကိုပျော်သွားနိုင်တယ်ပေါ့နော်ဒီနေရာလေးကဒီလိုမျိုးပျော်တဲ့ vibe လေးကိုရနိုင်တယ်ဆိုတဲ့ဟာမျိုးလေးကိုတော့ဟိုတီးသွားတာပေါ့နော်အဲအဲ့လိုမျိုးလေးပါဟောကိုပို့ပြီးတော့ပျော်သွားမဲ့နေရာလေးပေါ့ဟိုတခြားဆိုင်လည်းသွားလို့အဆင်ပြေရဲဒါပေမဲ့ဒီနေရာလေးကတော့ကိုတက်ပို့ပြီးတော့အဆင်ပြေမဲ့နေရာလေးပေါ့နော်မဟာချိန်မှာဆိုလို့ရှင်အကြောင်းကိုလာဖို့လဲဖိတ်ခေါ်ပါရဲ့လို့ဟုတ်ကဲ့ပါအဲ့တော့ဒီမှာဖိတ်ခေါ်စကားလေးပြောပြပါအောင်ဒီမှာရဲ့ဒီမှာလေးပေါ့နော်အကဲလို့ဘန်ကောက်ရောက်ခဲ့မယ်ဆိုလို့ရှင်ဒီမဟာချိန်ကိုရိုက်ခဲ့မယ်ဆိုလို့ရှင်မဟာနယ် shopping complex ဆိုတဲ့နေရာမှာအခုဒီဘာအခုဒီနေ့ကတော့ new ဆိုတဲ့ဘာဖွင့်ပွဲပါเนาะနောက်ရက်တွေကြာလို့ရှင်လုံးဝ shopping complex ဆိုင်ငန်းတွေအများကြီးလည်းဖွင့်ဖို့လည်းရှိရဲပေါ့เนาะလုံးဝဒီမှာကိုမြန်မာလူမျိုးတွေပဲအဓိကကတော့ကွာထိုင်းနိုင်ငံမှာဖွင့်နေဆိုပေမဲ့လို့မြန်မာလူမျိုးတွေအတွက်အဓိကထားပြီးဖွင့်တာမို့လို့ဒီကိုလုံးဝလာပြီးမြန်မာလူမျိုးတွေနဲ့ join တဲ့နေပေါ့เนาะအဲ့လိုထင်ပါတယ်ဟုတ်အရင်အဆင်ပြေတယ်အဓိကမြန်မာစကားပြောမြန်မာတွေပဲဆိုတော့ကိုမြန်မာလူမျိုးအတွက်ပဲစဉ်းစားပြီးဖွင့်ထားတဲ့နေရာဆိုတော့လေအရင်အဆင်ပြေပါတယ်ရှင်ဟုတ်ကျွန်တော်ထိုင်းနိုင်ငံမဟာချိုင်မှာရှိတာပေါ့နော်ကျွန်တော်နာမည်ကတော့ view bar ပေါ့အဲ့တော့ကျွန်တော်ရဲ့ပြည်သက်တွေရောဒီမဟာချိုင်မှာရှိရဲ့မြန်မာအတိုင်းဝိုင်းကကျွန်တော်ရဲ့အမိတ်ဆွေအပေါင်းအသင်းတွေအားလုံးကိုလည်းကျွန်တော်တို့ဆိုင်ကိုလာပြီးတော့အတူတူကျွန်တော်နဲ့အတူလာပြဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးလာခဲ့ပါဦး